ဒီသမား29ရက်နေ့ကပြုလုပ်တဲ့ Jamf Street Property ဆိုတဲ့ Artwork Mini Event ပွဲမှာ Street Art ဖန်တီးနေတဲ့လူငယ်တွေရဲ့လက်ရာတွေကိုစုစည်းပြသခဲ့ပါတယ်ဒီပွဲကို Holy Hotel နံပါတ်2 Art Area နဲ့မြန်မာ Street Art MSA တို့ကပူးပေါင်းစီစဉ်တာဖြစ်ပြီးအမှုပညာရှင်လူငယ်အယောက်20ရဲ့လက်ရာပတိကား30ကျော်ကိုပြသထားပါတယ Street Art ကတော့လမ်းပေါ်အမှုပညာပါဗျာအလမ်းပေါ်ကအမှုပညာကိုကျွန်တော်တို့ဟိုဒီတကယ်တမ်းတော့ဒီလမ်းပေါ်အမှုပညာတွေလမ်းပေါ်မှာရေးဆွဲတဲ့ spray paint တွေနဲ့ရေးဆွဲတာတွေ brush တွေနဲ့ရေးဆွဲတာတွေအဲ့အမှုပညာတွေကတကယ်တမ်းတော့ကျွန်တော်ဒီလူတွေတန်ဖိုးထားလာတဲ့ collecting ပစ္စည်းတွေဖြစ်လာတယ်ပေါ့နော်အဲ့ဒီအချိန်မှာတန်ဖိုးထားတဲ့ဟာတွေကိုဟိုသေချာတသက်ရဲ့နဲ့တကယ်ကိုတန်ဖိုးထားပြီးတော့ယူသုံးနိုင်လို့ရအောင်ကျွန်တော်ဖန်တီးတာဖြစ်ပါတယ်အဲ့တော့ဒီ Street Art ကတော့ဟိုဟိုလွတ်လပ်တဲ့အမှုပညာတစ်ခုလိုပဲကျွန်တော်ဖွဲ့ဆိုချင်ပါတယ်ဒီပွဲအားလမ်းပေါ်ကအမှုပညာလက်ရာတွေကိုတန်ဖိုးထားပြီးထိမ့်သိမ့်ဖို့ Street Artist တွေရဲ့အိမ်မက်တွေကိုအကောင့်ထဲဖွင့်နိုင်ဖို့ရည်ရွယ်ပြီးကျင်းပခဲ့တာဖြစ်ပါတယ်။ကြာဝဲပြီးသွားရင်လည်းပြသထားတဲ့ပတိကားတွေကိုဝယ်ယူစုဆောင်မဲ့သူတွေအတွက် Holy Hotel မှာပြသထားဦးမှာဖြစ်ပါတယ်။ကျွန်တော်ကတော့ဟွာ gravity ရဲ့ realization နဲ့ fine art ပဲဒီတော့ဒီဆက်ပါမယ်။ဟာကျွန်တော်တကားပေါင်ရေးဆက်တော့ကျွန်တော်ကတော့ဟွာနည်းနည်း obsession နဲ့ဟွာအဓိကလေးပေါ့။ဒီကားကိုတော့ကျွန်တော်ဘယ်လိုခေါ်မလဲ။ကျွန်တော်ကလက်တလောခံစားနေတဲ့ခံစားချက်ကိုကျွန်တော်ဘယ်လိုခေါ်မလဲ။ပကြီကားပေါ်ဖွင့်ရလိုက်တဲ့သဘောမျိုးကျွန်တော်ဆွဲတာ။ကျွန်တော်ဒီကားဆွဲဖို့ကျွန်တော်ဒီကားကိုကျွန်တော်ဟွာ၃ရက်လောက်ဆွဲခဲ့တော့ဟုတ်ဟောညီမတို့ပေါ့နော်ဟိုတရားဝင်ဖွင့်ပြချက်ယူပြီးတော့လောက်တဲ့နယ်လို့ထင်ပါတယ်ဘာလို့လဲဆိုတော့လေဟိုအများပိုင်းနေရမှာဟိုငယ်စီမက်ကံဖြစ်တာလည်းမကောင်းဘူးလေနော်ဟောပြီးတော့ပို့ပြီးတော့တမိုးရှိရပုံနေလဲအများကြီးဖန်တီးနိုင်အောင်လို့ဆိုရင်အစိုးရခွင့်ပြုချက်ရမှာလဲအဆင်ပြေမှာပါရှင်ဟောညီမတို့အဲ့နောက်ဖေးလမ်းကြားဆွဲတော့ကလည်းဒီဟိုနိုင်ငံတော်ခွင့်ပြုချက်ပါခဲ့ရပါပဲဆိုတော့လေဟုတ်ဒီထပ်ပို့ပြီးတော့လုပ်ပေးမှန်းလို့တော့မျှော်လင့်ပါတယ်ဟုတ်